السلام عليكم ورحمة الله وبركاته نحمده ونصلي ونسلم على رسوله الكريم أما بعد تنغانا مسي نتوكنيا شساتيكو بيبو نيباري تمانو مياچي صلى الله عليه وسلم روضا روكو زيارة لوپو منكا مكة غاني مدينة غو تولاري روضا روكو زيارة لوكو ياري لما بدر غو وينغيري روحا غو وينغيري بدر سوراغا بدر سپوة فكري نيا فرشتاري سنتا كري نيا بدر سپوة ما Allah Musalmane go kunyi bo twe bobo gane frishtari go Allah selo to muget bi salasati alafin min al malaikati munzilin bi khamsati alafin min al malaikati musawwimin frishta tawno frishta ngaro go Allah selo kere kafare bakane lu ya konese kafara ya konese atakka ngeyare kafara ya konese apanka ngeyare kafara kaundone Abu Jahal apawe kafar kaundon ne atakka ngeyare musulmane go dabawa ne sanchin so Allah ha kunyi ro mugere sahaba ri bet ma lu paung 300 ကျော်လေးပဲkafare ma lu paung 1000 ကျော်Allah haမိုးဘောကနေဖရစ်တာတွေကိုဆင်လို့ပြီးတော့musulmaneကိုကူညီခဲ့တယ်ဒါနဲ့ပတ်သက်ပြီးကုရ်အာန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်မရှိတယ်ငါအလ္လာဟ်ဘာကြောင့်ဘဒရ်မှာmusulmaneကိုကူညီရလဲဆိုရင်Bala in tasbiru wa tattaqu takugaro sahabariya sabar naukugaro sahabariya taqwa sabar na taqwa go chawkami badar ma Allah ga sahabari go kunyi ro muခဲ့တယ်အခါရောဟာကိုလည်းရောက်ခဲ့တယ်ရောဟာဆိုတာရေရင်းတရင်ရှိတဲ့နေရာနဗီတမန်တော်တွေဟတ်သွားတဲ့အချိန်နဗီပေါင်း90ကျော်နဲ့ပတ်သက်ပြီးလာရှိတယ်ဟတ်ကိုသွားနေတဲ့အချိန်ရောဟာမှာခရီးတစ်ထောင်နားခဲ့တယ်အဲ့ဒီရေရင်းကရေကိုတောက်တုံးခဲ့တယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်ကလည်းခရီးတစ်ခုတစ်ခုကိုတွားတော့မယ်ဆိုရင်ရောဟာမှာခရီးတစ်ထောင်နားလေးရှိတယ်အဲ့ဒီရဲ့ရေရင်းရေကိုတောက်တုံးတော်မူလေးရှိတယ်ဟဂျ်ခရီးဒီမှာလည်းရောဟာမှာတမန်တော်မြတ်ကြီးကခရီးတစ်ထောင်နားတော်မူခဲ့တယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်ရဲ့ရောဇာတော်ကိုရောက်တဲ့ရောဟာကနေပြီးတော့မဒီနာကိုရောက်တဲ့တမန်တော်မြတ်ကြီးရဲ့ရောဇာတော်ကိုဇီယာရတ်လုပ်ခွင့်ရတယ်ဟာဒီသ်တော်ထဲမှာလာရှိတယ်နဗီတမန်တော်တွေဟာမိမိရဲ့ကဘရော်တွေထဲမှာဟယာနဲ့တကွာအသက်နဲ့တကွာရှိနေတဲ့လူပြောက်ကတမန်တော်မြတ်ကြီးရဲ့ရောဇာရှိမှရပ်ပြီးတော့ဆလမ်ဆိုရဲဆိုရင်ရောဇာတော်တွေကနေအဲ့ဒီဆလမ်မြတ်အဖြေကိုတိုက်ရိုက်တမန်တော်မြတ်ကြီးကချီးမြှင့်တော်မူတယ်အဝေးကနေလူပြောက်ကဆလမ်ဆိုရဲဆိုရင်Allah farishta ko tama thare chono putare salam ko farishta ha tamano ye thano pa ma setta ma mure hadith tore ma na shi de buruga tamano me chi ye rawda ko ziyarat lou me eri tu ko tamano me chi ga na fi qiyamat ni chahin shafaat lou pe ro mu lai me zohor namaz phat pi ro tamano me chi ye rawda ro ma ziyarat lou pi ro tamano khika pali ahaw chuti masjidအဲ့ဒီမှာထိုင်ပြီးတော့အဆရတိဒရိုးဖတ်ခွင့်ရခဲ့တယ်အဲ့ဒီကနေအဆရဖတ်ပြီးတဲ့နောက်မှာဇုလ်ဟူလိုက်ဖာကိုတွားပြီးအဲ့ဒီကနေအေရာဝစ်ပြီးတော့မက္ကာကိုပြန်လာခဲ့တယ်ဇုလ်ဟူလိုက်ဖာဆိုတာဟာမဒီနာကနေမက္ကာကိုတွားတဲ့ပုဂ္ဂိုလ်တွေအတွက်မိသားဖြစ်တယ်အဲ့ဒီကနေပြီးတော့အေရာကိုဝိရတယ်တမန်တော်မြတ်ကြီးကလည်းဟဂျ်ခီးတွေမှာဇုလ်ဟူလိုက်ဖာကနေပြီးတော့အေရာဝစ်တော်မူခဲ့တယ်ဇုလ်ဟူလိုက်ဖာမှာတမန်တော်မြတ်ကြီးရဲ့ဟဂျ်ခီးစဉ်မှာဟဒတ်အဘူဘကရ်ရဒီအလ္လာဟူတာလာနူရဲ့ဇနီးတဲ့အစမာခီမာဟာအဲ့ဒီမှာကလေးမျက်နှာမြင်ခဲ့တဲ့တမန်တော်မြတ်ကြီးကအဲ့ဒီကလေးရဲ့နာမည်ကိုမုဟမ္မဒ်ဆိုပြီးတော့ထားပေးခဲ့တယ်ဟဒရတ်အစမာခီမာကယာရဆူလလာကျွန်မအခုဘာဆက်လုပ်ရမှာလဲကိုယ်ဝင်အရင်မှာကြီးနဲ့ဟဂျ်ကိုလိုက်လာခဲ့တာအခုလိုကလေးမျက်နှာမြင်သွားတော့ယာရဆူလလာကျွန်မအခုဘာဆက်လုပ်ရမလဲမဒီနာကိုလှည့်ပြန်ရမလားကိုရိုရိုနဲ့သူတို့မက္ကာကိုလိုက်လာရမလားတမန်တော်မြတ်ကြီးကအစမတ်တန်ရှင်းလို့ပြီးတော့မက္ကာကိုလိုက်လာခဲ့ဟဂျ်အတွက်ကာရိုနဲ့သူတို့မက္ကာကိုလိုက်လာခဲ့ဟဒရတ်အစမာခီမာကလည်း
ခရီးစဉ်မှာအတူတူပါလာတဲ့ဟဒတ်အဘူဘကာရဒီအလ္လာဟူတာလာအန်ရဲ့ဒုတိယအိမ်တော်ဖြစ်တဲ့နောက်အဲ့ဒီနေရာဇူလ်ဟူလိုင်ဖာဆိုတဲ့နေရာဟာဝါဒီအကီကနဲ့တစ်ဆက်တည်းဖြစ်တဲ့ဝါဒီအကီကဆိုတာကဒါဂျန်နတ်ရဲ့ဝါဒီတစ်ခုဖြစ်တဲ့တမန်တော်မြတ်ကြီးမေရာတွားနေတဲ့ချိန်ဂျိဘရာအီလ်ကအဲ့ဒီဝါဒီအကီကမှာဆင်းပြီးနမတ်နရကတ်ဖတ်ခိုင်းခဲ့တယ်နောက်တမန်တော်မြတ်ကြီးဝဖတ်ဖြစ်ပြီးတဲ့နောက်မှာဆာဟာဘီကြီးတွေဟာအဲ့ဒီဝါဒီအကီကမှာပဲလာပြီးတော့နေထိုင်ကြတယ်Hadrat Abdurrahman bin Auf တို့ Hadrat Sa'ad bin Abi Waqqas ခင်ကြီးတို့အဲ့ဒီဝါဒီအကီကမှာပဲနေထိုင်ကြတယ်အဲ့ဒီကနေပြီးတော့မဂျရီနဘီမှာတွားပြီးတော့နမတ်ဖတ်လေးရှိတယ်ဇူလ်ဟူလိုင်ဖာကနေအေရာဝစ်ပြီးတော့အဲ့ဒီကနေပြီးတော့ပြန်ပြီးတော့မကာကိုထွက်လာတဲ့လမ်းမှာမဂရစ်ဖတ်ပြီးတော့အလ္လာဟ်လိုတော့နဲ့ညာ7နာရီတော့မကာကိုပြန်ရောက်ခဲ့တယ်ဝအာခီရူဒါဝါနာတမန်တော်မြတ်ကြီးရဲ့ရောဒါမှာဆလမ်ဆိုတဲ့အချိန်အားလုံးဘက်ကနေပြီးတော့ဆလမ်ပို့တာခဲ့တယ်ကိုယ့်ရဲ့မိဘဒီကိုမောင်နှမဆွေမျိုးသားချင်းတွေကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုယ့်ရဲ့မိတ်ဆွေတွေအထူးသဖြင့်သင်္ကန်းစာနားထောင်နေတဲ့သူတွေအားလုံးဘက်ကနေပြီးတော့ရောဒါတော်မှာဆလမ်ပို့တာခဲ့တယ်ဆိုတဲ့သတင်းကောင်းကိုလည်းပေးလိုပါတယ်ဝအာခီရူဒါဝါနာالحمد لله رب العالمين والسلام عليكم ورحمة الله وبركاته